ใจเด้ใจเด้ถ้าเนี่ยกูอู้ส่องနိုင်တယ်ကိုယ့်ရဲ့အစိုးရင်းကောင်းချင်းကိုသူကအကုန်လုံးလိုက်ပြီးစီမံခန့်ခွဲနိုင်တယ်ကိုယ့်ကိုအကောင်းဆုံးဆပ်ပုတ်ပေးနိုင်တယ်အကောင်းဆုံးအကြံဉာဏ်တွေပေးနိုင်တယ်ဆိုရင်ใจကျွန်တော်ဟိုရောက်ပေါ်တော့ဗီဒီယိုတွေအဲဟုတ်တယ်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 နော်သူကထက်မြက်တယ်တော့ဟုတ်ကဲ့ရင်းနှန်းလောချွချွနဲ့လေးလောက်တက်လာစားနေတော့ရမ်းချွဲရအောင်အဲဒီလိုနေတော့ရမ်းချွဲအောင်အဲဒီလိုပါကျဲသူလည်းတွေ့တော့ချွဲရအောင်ဘာဖြစ်လဲဆိုတော့မအဆိုတဲ့သဘောကြီးအောင်မရဲ့တတ်တဘောရှိကိုရှိရတယ်ကိုရဲ့တတ်တဘောကလည်းကိုရောရှိကိုရှိတယ်အဲ့တော့တစ်ကလေးတော့တွေ့လို့မကပြေးနေတယ်ဆိုတော့ဝင်းပြေးအဲ့တော့မှတတ်ပြေးနေတယ်ကိုကရအောင်လိုက်တယ်ဟာတကယ်ပုံစံနဲ့လုံးဝကျစီနော်မတည်တည်နေတော့တည်နော်အဲ့တော့ကြောက်လို့ဖျက်ပြောင်းလို့ရောဂျင်းနန်းလို့မျိုးချွဲတော့ကနှစ်ခုလုံးပြေးဆုံးပဲပါအတော်ဆုံးမိမပဲပေါ့အဲ့လိုမိမမျိုးဖြစ်ရမိမလည်းအကျိုးစားတယ်ဘာဖြစ်လို့မတတ်တဲ့ဘောကိုပြတ်မသွားခိုင်းထားတယ်เนาะ စိတ်ကနာကြကဘယ်လိုဖြစ်လဲဆိုတော့ဒါကကပြောလို့မျက်သူကိုဆဲတာဖြစ်တဲ့အတွက်အဲဒီကျွန်တော်တရုတ်ဆောင်လိုက်တာအဆင်ပြေတယ်ဆိုကိုယ့်ကိုပုံယူတယ်ဒါပေမဲ့တခုပဲရှိတယ်ဗာလဲဆိုတော့ကျွန်တော်တို့ကကားတကားဒီဇိုင်လိုင်းတစ်ခုထွက်လိုက်တာရုပ်ရှင်တစ်ခုထွက်လိုက်တာကာရိုက်တာလေးတွေနဲ့နာမည်လေးတွေနဲ့ပရိသတ်တွေအားပေးကြတယ်အဲဥမာအဲချစ်ပလေရဆိုရင်အာတူတာကျော်ဟောချစ်ပလေရတော့ဟာဟွာအာဗာလဲရေပင်းကြီးရေပင်းကြီးအဲကောက်ကွေးကောင်တူတကျော်တူတကျော်လေးတူတကျော်လေးအခုဒီမှာကြတော့ဒီကားအရန်လဲပေါက်သွားတယ်လူတွေအကုန်လုံးစီလဲပို့ပြီးတော့ရောက်သွားတယ်လမ်းမှာနှုတ်ဆန့်ကိုမြတ်သူကြီးဆိုရင်တော့ဒီထဲမှာနည်းအောင်လေးချင်းစီအဲအဲ့လိုမျိုးအဲ့ဒါကြီးတော့အဲ့ခံစားချက်တော့နည်းနည်းပြင်ဆင်ရမှာထင်တယ်စဉ်းကျင်ပါတယ်ကျွန်တော်အမေစိတ်ဆင်းရဲမဲ့ဆိုရင်ကျွန်တော်မလုပ်ပါဘူးဒါပေမဲ့ကျွန်တော်ဒီဟာကိုအစရရွေးချယ်တယ်ဆိုတာကလည်းသေးခံရမယ်ဆိုတာလည်းတည့်ရနေခုနကပြောဆိုရွေးချယ်ရဆိုတာလည်းဒါကကျွန်တော်တို့ကတရုပ်ဆောင်ဖြစ်တယ်ဗျာဒါကကျွန်တော်တို့ရဲ့ professional ကျွန်တော်တို့ character တစ်ခုတာဝန်ယူပြီးတော့ပုံဖော်လိုက်တဲ့ခါမှာလူတွေစီကိုဘယ်လိုမျိုးရောက်မလဲဆိုတာကိုပဲကျွန်တော်တို့ကတွေးတယ်လူတွေအတွက်ပြိသက်တွေအတွက်အကျိုးရှိတယ်တွေးစရာလေးတွေတစ်ခုဖြစ်တယ်ဆင်ခြင်နိုင်စရာလေးတွေတစ်ခုဖြစ်တယ်ရှောင်ရှားစရာလေးတွေဖြစ်တယ်ဆိုရင်ကျွန်တော်တို့ကဖန်ဟိုဖန်တီးရမှာလူပညာရှင်ဆိုတာကပြိသက်တွေအတွက်အကျိုးရှိမှပို့ပြီးတော့လူပညာရှင်စစ်တယ်လေဆိုတော့လူပညာရှင်စစ်တဲ့အနုပညာရှင်ဖြစ်ချင်တယ်အောင်မြင်တာပဲနောက်ကိုတော့မလိုက်ချင်ကြော်ကြားတာနောက်ကိုတော့မလိုက်ချင်အကျိုးရှိချင်ဒီကားလေးကကောင်းပါတယ်ဘာလို့လဲဆိုတော့လူအကျိုးပြုကားလို့ပြောလို့ရတယ်လေဒါပေမဲ့ဒီလူလောကထဲမှာလူတိုင်းဝိုင်းမှာနေပြီးတော့ဒီလူတိုင်းဝိုင်းကခြောက်တာစီးတွေပေါင်းနေကြော်မိတယ်ဆိုတော့လူတွေကဘလောက်တောင်ဘုန်းလဲလူတွေကဘလောက်တောင်လက်မခံဘူးလဲလူအတိုင်းဝိုင်းမှာလူစီးဝိုင်းမှာဒါမျိုးတွေကလုံးဝကျင်ဖယ်ထားတဲ့လူမျိုးတွေတို့တည်သွားတဲ့ခါမှာဒီလိုမျိုးစီးကိုဖောက်ဖို့တဲ့ချက်ကိုစဉ်းစားနေတဲ့သူတွေကလည်းတော့တုံ့ပြန်ပါဥမာကျွန်တော်ဘလို့တွေးမိလဲဆိုတော့ကျွန်တော်အခုလူပြိုဗျာအိမ်တော်မပြိုပါသေးဘူးဗျာမျက်သူ character ပုံပေါ်လိုက်တဲ့အချိန်မှာလူတွေရဲ့ဆဲတာတွေတက်မယွန်းတာတွေမုန်းတာတွေကိုတောက်လျှောက်ကိုကျွန်တော်ပြောခံရတယ်အဲ့တော့ငါအိမ်တော်ပြုတ်လိုက်တဲ့အချိန်ကျရင်ဒီလိုမျိုးတွေဖြစ်လာခဲ့ရင်ငါ့ကိုလူတွေကလည်းဒီလိုမျိုးပဲဆက်ဆံမှာပဲဒီလိုမျိုးပဲဆဲမှာပဲဒီလိုမျိုးပဲလက်မခံဘူးပဲဒီလိုမျိုးလူတော့မတိုးတာမျိုးဖြစ်မှာပဲတို့ဒါနဲ့ထိုးခံရမှာပဲဆိုတော့အတွေးတွေအများကြီးဝင်လာတယ်အဲ့တော့အော်စင်ကျင်နိုင်သွားပြီအိမ်တော်ပြုတ်ငါအိမ်တော်ပြုတ်တဲ့အခါကျရင်ငါတို့ငါတန်ဖို့ရှိအောင်ဘလို့နေမလဲအရင်တည်းကလည်းတွေးပါတယ်အရင်တည်းကလည်းကိုယ့်ကိုယ်အတွေးရှိပါတယ်ဒါပေမဲ့အခုကပို့ပြီးတော့တွေးမိသွားတာပြီးတော့အဲဟိုဟာဖြစ်တာတခုကလေကျွန်တော်ကအရင်တော့အရင်ကျွန်တော်ဖန်တီးလိုက်တဲ့ကာရိုက်တာတွေကပြိတ္တတွေချစ်တယ်သိမလားအဲလို့ဟိုအပျော့လေးတွေအခုဒီမှာကျတော့လုံးဝ change ဖြစ်သွားတယ်အတွေးတွေအများကြီးဝင်သွားတယ်ထပ်ပြီးတော့ငါဘာလုပ်သင့်လဲဆိုတာတွေအများကြီးအတွေးတွေဝင်သွားတယ်။မိုက်တယ်။အပြင်းထောင်းကိုရှာရင်ကျတော့ငယ်သေးတယ်။အိမ်တော်ပြုတ်ကိုမတွေးသေးဘူးဆိုတော့အဲ့ဒါကြီးကောင်းတယ်မှာတိတ်မရှိဘူး။ဒါပေမဲ့ခုနကပြောသလိုမျိုးပေါ့ကျွန်တော်အိမ်တော်ပြုတ်ရင်တော့ကျွန်တော်ဒီလိုမျိုးတွေစဉ်းကျင်နိုင်သွားပြီလေ။အဲ့ဒီညာရကဘာမှချုံချင်ပြီးစဉ်းစားထားလို့ကြားရတဲ့အရာကိုစဉ်းစားထားလိုက်လည်းဖြစ်ချင်မှာဖြစ်မှာပေါ့နော်။မစဉ်းစားမနဲ့လည်းဖြစ်လည်းဖြစ်မှာ။ဒါတော့ဘုရားပြည့်တယ်လို့ပေါ့နော်။ဒီလိုလား။ရှောင်းလို့ရှောင်းလို့ဘုရားမဖြစ်အောင်လားဒေတာဖြစ်ပြရမှာ။မှန်တာပေါ့မှန်တာ။ဘာလို့လဲဆိုတော့ဒါပေမဲ့ဒါကဘာကိုပြောမလဲကိုယ့်ရဲ့ကံဘုရားဘာသာအရဆိုတော့ကံတရားပေါ့နော်ကိုယ့်လက်ထဲရောက်မှဆိုးကျင်လဲဆိုးသွားနိုင်တယ်ကိုယ့်လက်ထဲရောက်မှကောင်းကျင်လဲကောင်းသွားနိုင်တယ်အဲ့ဒါကကိုယ့်ပုံမှန်လည်းမြင်ကြည့်တယ်ကံတရားပုံမှန်လည်း
ဒီကြတာတော့အမလက်ထဲရောက်သွားရင်တော့ကောင်းမှုများပါတယ်။ဘာကြောင့်လဲဆိုတော့ तू ကအဲခုနပြောသလိုမျိုးပဲ तू တော်တယ် तू ထက်မြက်တယ် तू ဒီလေးပြောလို့မရဘူး။အမေပြောတာကူရှိတယ်။နင်အဲ့စကားကတော့ဖတိတိပြောလို့မရဘူး။တစ်ချိန်လုံးရှိတယ်။သူကတော့ဘလို့ဥစ္စာမှမသိဘူး။ဟုတ်ကျွန်တော်ကပုတ်ပြောင်းတာမဟုတ်ဘူးဗျာ။ကျွန်တော်ပြောရင်းနဲ့လို့ဆိုနေသူမျက်နှာလေး။အဲ့ဆက်ဘာဘလို့ဥစ္စာမလဲ။မအတီးပြောမမျက်နှာလုံးကတီလာအောင်ခဏလေး။ဟဲ့တကယ်တော်တယ်အမကအကုန်လုံးကသူအမြဲတမ်းကသူအလုံးလုံးဖို့ပဲဖြစ်ဖြစ်အဲအစ်စ်အစ်စ်တွေပဲသူကရှာပွေနေခုနလိုမျိုးစဖတ်အားလဲကောင်းတယ်ကျွန်တော်တို့ဆိုစအဲ့လောက်ဒီဖတ်ရတာပြင်းတယ်သူကအမြဲတမ်းစတနေ့မဟုတ်တနေ့ကိုအမြဲတမ်းတစ်ခုမဟုတ်တစ်ခုသူကထိုင်ဖတ်နေရဆိုတော့သူတော်တယ်တော်တဲ့ထက်မြက်တဲ့မိန်းမတယောက်ကစင်ကျင်နိုင်တာတွေသုံးသပ်နိုင်တာတွေကြော်ဖြတ်နိုင်တာတွေများမယ်အဲ့တော့သူစီကိုသူပိုင်ဆိုင်ရတဲ့လူကကံကောင်းမှာအဲ့လေမိမအများစုကလေထက်မြက်တယ်ဆိုရင်သူကဘာလို့ထင်နေတာလဲဆိုတော့ဒေါက်တာကဘာမှမဟုတ်ရယ်ပေါ့အများရမှာဆရာကြီးလုပ်တယ်ပေါ့ထက်မြက်တယ်ဆိုတာဘသူ့မှာအချင်းမချီးဘူးတော့ဘသူ့မှာသူ့ရဲ့အပေါ်မှာမချောင်းဘူးဆိုတော့မဟုတ်ထက်မြက်တဲ့မိမဆိုတာလေသူကဟိုလိုင်းနေကြောင်းမှာတွဲနေတယ်တီလေးမမြုပ်အောင်တွားနေတယ်ပေါ့သူ့ရဲ့အချင်းနေအချင်းကောင်းမှာဒီလိုအထက်ကြလေးမိရာရှိတယ်ဆိုတော့ထက်မြက်တဲ့မိမဆိုတိုင်းဟာတဲ့မှာဟောမဲဟောင်းမဲဆရာကြီးလုပ်မဲယောက်ျားဟိုဆိုလဲနှိမ်လိုက်မဲအဲယောက်ျားတိုင်းဆိုတာထက်လေခုနအမပြောသလိုပုံပဲမိန်းကလေးဆိုတာကအဲ့လိုထက်မြက်တာနဲ့ဆရာကြီးလှုပ်တာခုနအဲ့လိုမျိုးအဲ့လိုမျိုးဆက်မှာအကုန်လုံးဟိုဘယ်သူမှဂိမ်းမဆိုင်ဘူးအထင်ကြီးတာကိုယ့်ကိုဟိတက်နေတာနဲ့ကမတူဆိုတော့ယောက်ျားတွေကအဒီကားထဲမှာလည်းပြထားတာအဲ့လိုကြော့မှာလည်းသူ့အားနေချက်နဲ့သူရှိတယ်ဗျာကျွန်တော်ဟိုဘယ်လိုပြောမြတ်သူကကြော့ကိုအဲစိတ်ပြက်ရတာတွေအဲတက်မလားကြော့ဟိုဘယ်လိုပြောအစတော့ကွာအရင်ချစ်တယ်အကုန်လုံးအိမ်မူကိစ္စအစအကုန်လုံးလုပ်ပေးတယ်နောက်ပိုင်းမှာအဆင်မပြေမှုတွေဖြစ်လာတယ်ဆိုတော့အဆင်မပြေမှုတွေဖြစ်လာခြင်း reason တွေရှိတယ်အဲ့ဒါတွေယောက်ျားလေးတွေမကြိုက်တဲ့အရာတွေထည့်ထားတယ်အဲထည့်ထားတယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဇန်ညွေးရေးဆရာ writer တွေရောပြီးတော့သူတို့ကအရင်တော်တယ်ဆိုတာက season တူလည်းအရင်တော်တယ် writer ရောဇန်ညွေးရေးဆရာရောအရင်တော်တယ်ဆိုတော့သူတို့နှစ်ယောက်ကညီမတယ်writer နဲ့ဇာညွှန်းရေးဆရာနဲ့ညီမတွေညီမအရင်လားတဝင်းဝဲလားမသိကျွန်တော်လည်းမသိဘူးသူတို့ကရိုက်နေရင်းနဲ့ preparation မှာမဟုတ်ဘူးနော် preparation မှာပြင်ဆင်စရာရှိတာအကုန်လုံးပြင်ဆင်တယ်အကုန်လုံးအလုံးကအချောတက်ပြီးတော့ရိုက်တဲ့အချိန်မှာတင်လို့ကနှစ်ခေါင်းတိုက်ပြီးတော့ဒီနေရာကိုဒီလိုမျိုးပြောင်းမလိုက်မယ်ကွာဆိုတာမျိုးသူတို့ကလှုပ်ပြတာရိုက်နေရင်းနဲ့လှုပ်တာအဲ့တော့ဟိုထည့်ထားတာတွေပါအများကြီးပဲကို့ကိုဦးဆောင်နိုင်တဲ့ထက်မြက်တဲ့မိန်းမကိုကျွန်တော်ကជួយမှာဟောဘာလို့လဲဆိုတော့ရွေးမှာဆိုတာเนาะဟိုဟိုဘယ်လိုပြောရမလဲအခုနလိုယောက်ျားလေးတဘာဝအရာတော့ချွတ်ချွတ်နွဲ့နွဲ့နဲ့အဲဟိုဘယ်လိုပြောရမလဲမိန်းကလေးဆန်ဆန်ချွတ်ချွတ်နွဲ့နွဲ့လေးအာတဲ့မလားကိုယ် respect ပေးတာမျိုးလဲလိုချင်တယ်ကျွန်တော်အကောင်းလေးကြီးပဲလိုချင်တယ်ဟိုမဟုတ်နှစ်ယောက်စလုံးမှာကောင်းတဲ့အချက်မကောင်းတဲ့အချက်ရှိတယ်မြတ်သူမှာလည်းကောင်းတဲ့အချက်မကောင်းတဲ့အချက်ရှိတယ်ဗျာလူတွေကအစိုးအကောင်းတုံတွဲနေရဆိုတာလည်းဒီထဲမှာပြထားတယ်အဲ့တော့သူတို့ကြော့နေရင်နန်းနဲ့မှာဆိုးတဲ့အရာတွေကောင်းတဲ့အရာတွေသူတို့ကနှစ်ခုစခုစီရှိတယ်ကျောင်းရဲ့ကောင်းတဲ့အရာတွေရောဂျင်းနဲ့ကောင်းတဲ့အရာတွေရောကျွန်တော်ကလိုချင်တယ်ကျောင်းကနည်းနည်းလောဘကြီးတယ်အဲကိုကိုတိုင်းလည်းကောင်းအောင်ကြိုးစားတယ်အဲကျောင်းမှာကောင်းတဲ့အရာတွေကထက်မြက်တယ်တော်တယ်ဦးဆောင်နိုင်တယ်ကျွန်တော်တို့အတွက်ကပို့ပြီးတော့လိုအပ်တယ်အောင်မြင်လဲယောက်ျားတယောက်နောက်မှာထက်မြက်တဲ့မိန်းမတယောက်ရှိတယ်ဆိုတော့ဟာလေအမတို့ဖတ်ဖူးရင်ဖတ်ဖူးလိမ့်မယ်သိရမလားအမဆိုကိုသိပါတယ်စာရည်အများကြီးဖတ်ထားတာဆိုတော့ကိုကအဲ့လိုမျိုးလက်ခံကြိုက်တယ်ကြိုက်တယ်ထက်မြက်ကိုဦးဆောင်နိုင်တယ်ကိုရဲ့အစိုးချင်းကောင်းချင်းကို तू ကအကုန်လုံးလိုက်ပြီးတော့စီမံခံခွဲနိုင်တယ်ကိုအကောင်းဆုံး support ပေးနိုင်တယ်အကောင်းဆုံးအကြံဉာဏ်တွေပေးနိုင်တယ်ဆိုရင်ကြိုက်ကျွန်တော်ဟိုရောက်ပို့တော့မီဒီယာတွေအဟုတ်တယ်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 နော် तू ကထက်မြက်တယ်တော်တယ်မီဒီယာရရင်းနန်းလို့ချွတ်ချွတ်နဲ့နဲ့လေးလောက်တက်လာစားရတယ်တော့ရမ်းချွေးရအောင်အဲဒီကရမ်းချွေးအောင်ပြင်းတော့မှအဲ့ဒါပြင်းတော့မှအများကြီးတင်ပါတယ်